အရာရီတိုင်းဒေသကြီးမအူဝင်းမျိုးရှိငလျင်တန်တဲ့ရွှေဖုံးမြင့်စည်းရောကြီးထီတော်တဲ့စိန်ဖူးတော်နဲ့ငှက်မြက်နားတော်ပြန်လဲပူဇော်ခြင်းကိုတရင်ကျော်လာပြည့်အမိပြုလုပ်ဖို့ရထားတယ်လို့ဂောဘကအဖွဲ့နဲ့နှိစက်သူထံမှသိရပါဗျ။ထီတော်တင်းနဲ့စိန်ဖူးတော်ငှက်မြက်နားတော်တို့ပြန်လည်တင်လူပူဇော်ခြင်းကိုတရင်ကျော်လာပြည့်နေ့အမိရထားပေးထားပါတယ်။လက်ရှိမှာတော့ညန်းစင်ပြီးနောက်ဇေရီတော်အထုတ်ကငှက်မြက်ဇေရီတော်အထုတ်ကငှက်မြက်နားတော်နဲ့ထီတော်ကိုမြေပြင်ကစံကြောင်းတော်စီပင်ဆောင်ပြီးပါပြီ။ထီတော်တဲ့စိန်ဖူးတော်နဲ့ငှက်မြက်နားတော်တို့ကိုပညာရှင်တွေနဲ့ပြုလုပ်ပါမယ်။မူလယတနာပစ္စည်းတွေကိုပြန်သုံးသွားမှာပါလို့၎င်းကပြောကြားခဲ့ပါတယ်။ထီတော်တဲ့စိန်ဖူးတော်နဲ့ငှက်မြက်နားတော်တို့ပြန်လဲပူဇော်မိဖြစ်တယ်လို့လုံးတော်ကြီးစစ်စေးမုံမှန်ချင်းရွှေသင်္ကန်းပြန်လဲကပ်လူချင်းတို့ပါဆောင်ရွက်မိဖြစ်ကြောင်းအဆိုပါကိစ္စရပ်များကိုကျန်းကျယ်ပညာရှင်များနဲ့စနစ်တကျဆောင်ရွက်သွားမိဖြစ်ကြောင်းဂောဘကအဖွဲ့နဲ့နှိစက်သူကပြောပါရယ်ရွှေဖုံးမြင့်စေးတော်ကြီးရဲ့ပုံစံကအင်္ဂရိပေါ်မှာ frame လိုက်ပြီး frame ပေါ်မှာကြေးပြားကြီးတွေကတ်တယ်အဲ့ဒါပြီးတော့မှရွှေချတာပါငလျင်ဘေးကြောင့်အတွင်းမိုင်းလုံးတော်ကြီးမှထိခိုက်မှုရှိမရှိကကြေးပြားခါစင်မှရပါမယ်ဒီနှစ်တပေါင်းမှာရွှေသင်္ကန်းပြန်ကပ်မဲ့စီမံချက်လည်းရှိပြီးဖြစ်တဲ့အတွက်တစ်ခါတည်းဆောင်ရွက်ပါမယ်အဲ့ဒီအတွက်အရင်ဆုံးရွှေမိုက်တင်တာခေါ်ပါမယ်ကြေးပြောင်းခေါ်ပါမယ်လုံးတော်ကြီးကိုဆစ်ဆေးပါမယ်အားနည်းချက်တွေရှိရင်ပညာရှင်တွေနဲ့တိတိချာချာပြန်ပြင်ပါမယ်တေချာရွှေသင်္ကန်းပြန်ကပ်ပါမယ်ရွှေသင်္ကန်းကပ်လူချင်းကိုတပေါင်းလာပြည့်နှစ်အမိရထားပါတယ်ဂောဘကအဖွဲ့အပြင်မျိုးမိမျိုးဖများသက်ဆိုင်ရာဌာနဆိုင်ရာများပါတဲ့အဖွဲ့နဲ့စနစ်တကျတိုင်ပင်စီမံကြခြင်းဖြစ်ပါတယ်ဟု၎င်းကပြောကြားပါရယ်ပြီးခဲ့တဲ့ဇွန်9ရက်ငလျင်ဘေးဖြစ်စဉ်၌ရွှေဖုံးမြင့်စေးတော်ကြီးစိန်ဖူးတော်မြေခါခဲ့ပြီးနောက်လိုအပ်တဲ့စီမံမုံမှန်ပြင်ဆင်ရေးလုပ်ငန်းများကိုတာဝန်ရှိသူများကစီမံဆောင်ရွက်နေကြခြင်းဖြစ်ပြီးရွှေဝင်းရက်နီမှအလှူရှင်များကလည်းဝိုင်းဝန်းလှူဒါန်းလျက်ရှိကြောင်းသိရပါရယ်